မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ DVV ရုံးမြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမဒီယာမျိုးကိုထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်တွေအထိနာပြီးစစ်ကောင်စီတပ်သားအလောင်းနေနဲ့လက်နက်တွေကိုသိမ်းဆည်းရမိတယ်လို့မန်လေး PDF ကအောက်တိုဘာလ17ရက်နေ့ကထုတ်ပြန်ပါတယ်မဒီယာမျိုးနယ်အတွင်းမှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန်လေးကသိမ်းယူထားတဲ့တက်စခန်းတွေကိုပြန်လည်ရရှိဖို့စစ်ကောင်စီကစ조사နေတာကြောင့်တိုက်ပွဲတွေနေ့စဉ်ဖြစ်ပွားနေပါတယ်ဒီအခြေအနေနဲ့ပတ်သက်ပြီးတော့မန္တလေး PD ရဲ့ပြန်ကြားရေးတာဝန်ခံကိုအော့စမွန်ကလက်နက်ခဲရဲနေရာအော်တိုဘာလာဇန်းကနေဖြစ်ခဲ့တဲ့တိုက်ပွဲတွေမှာတင်ဆက်ရမိခဲ့တဲ့လက်နက်ခဲရဲနေဖြစ်တယ်လို့ DVV ကိုပြောပါရယ်စစ်ကောင်စီကလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေသာမကမြေပြင်စစ်ကြောင်းတွေကိုပါအသုံးပြုပြီးတံပြန်ထိုးစစ်ဆင်နေပေမဲ့မန္တလေး PDF တွေကတင်ယူထားတဲ့တက်စခန်းတွေကိုအပြေအဝထိန်းချုပ်ထားစေပဲလို့သိရှိရပါရယ်စစ်ကောင်စီတပ်သားအလောင်းဘလောက်ရှိရဲဆိုတာကိုတော့အသေးစိတ်ထုတ်ပြန်ခြင်းမရှိသေးဘူးလို့ကိုအော့စမွန်ကပြောပါရယ်စစ်ကောင်စီကမတရားမြို့နယ်တိုက်ပွဲအတွင်းမှာစစ်ရေးပြစ်မှတ်တွေဟူသာမကအရသာပြည်သူတွေကိုပါပြစ်မှတ်ထားတိုက်ခိုက်နေပြီးစစ်ရဇဝမှုတွေကိုလည်းပျံပျောင်တင်းတင်းကျူးလွန်နေတယ်လို့မန္တလေး PDF ကအသိပေးထားပါတယ်ရှင်။ကွမ်လွန်သူ NLD ဒုတိယဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်83နှစ်ကိုရည်စူးပြီးတော့ထိုင်းနိုင်ငံမဲဆောက်မြို့မှာရဲလဲစွန်ကျွေးကုအလှူပွဲကိုပြုလုပ်ခဲ့ကြပါတယ်။မောင်တို့သတင်းပေးပို့ထားတာပါရှင်။ဟုတ်ကဲ့ပါ NLD ဒုဥက္ကဋ္ဌနှင့်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်အားထောင်တွင်းဆေးဝါးကုသခွင့်ကောင်းကောင်းမရတဲ့အတွက်သေဆုံးခဲ့ရပြီးဒီကနေ့မဲဆောက်မှာရက်လယ်ဆုံးကတ်ခဲ့တာပါကျွန်တော်ဒီနေ့ကတော့ဒီဆရာဇော်မြင့်မောင်ပေါ့နော်ကျွန်တော်တို့ဆရာဆုံးမသွားတဲ့အတွက်ပေါ့နော်ဆုံးမသွားတဲ့အတွက်ရက်လယ်ဆုံးပေါ့နော်ရက်လယ်ဆုံးမှာကျွန်တော်ဒီမှာရှိရဲ့နိုင်ငံရေးအင်အားစုအားလုံးတွေပေါ့နော်ကျွန်တော်ပေါင်းပြီးတော့ကျွန်တော်တို့ဆရာဇော်အတွက်မတရားရည်ရည်စုံကတ်ချင်းဖြစ်ပါတယ်။ဒါကျွန်တော်တကယ်လေးဦးစီဆရာတော်ရဲ့ဂုဏ်ကြီးစုလေကျွန်တော်အောင်းနဲ့အောင်းမိပါတယ်။ဟုတ်တကယ်ကိုကျွန်တော်နိုင်ငံအတွက်တင်တာဆုပ်ချုပ်ခဲ့ရတဲ့ဆရာပါနော်ဟုတ်ပြောပါဆရာ။ထိုင်းမြန်မာနယ်စပ်မဲဆောက်ကိုရောက်ရှိနေကြတဲ့ဒေါက်တာဇော်မြင့်မောင်ရဲ့လှုပ်ဖော်ဂိုင်ဘက်တွေကဒီအလှူပွဲကိုစီစဉ်ပြုလုပ်ပေးခဲ့ကြတာပါ။ကျေဆရာဒေါက်တာဇော်မြင့်မောင်လျှောက်တဲ့လမ်းတိုင်းမှာသမီးတို့ကလည်းတသွေးမတိန်ထက်ချက်မကွာလျှောက်သွားမှာပါ။ဟုတ်ဒီမိုကရေစီပန်းတိုင်ကိုရောက်တဲ့အထိဒီဇိုင်းမမတ်နဲ့လျှောက်လမ်းသွားမှာပါမယ်လို့တတိပြုပါတယ်ဟုတ်။ဆရာဒေါက်တာဇော်မြင့်မောင်ဆိုရင်ကျွန်တော်တို့ကျေးလက်နေပြည်သူတွေအတွက်လက်ရှိပြီးကျေးလက်လမ်းတွေကိုမဟာပြည်သူအကြကျွန်တော်တို့လွတ်တော်ပို့ဆောင်ရေးဆက်သွယ်ရေးစောက်လုပ်ရေးကုန်ပြည်နဲ့အတူပေါ့မန္တလေးတိုင်းကျေးလက်လမ်းလုပ်ငန်းကြီးကြပ်မှုကော်မတီဆိုပြီးတော့ဖွဲ့ဖွဲ့စည်းပြီးတော့မှဌာနဆိုင်ရာအပါဝင်ကျွန်တော်တို့တွတ်တော်ဘူးစလဲတွေအပါဝင်မန္တလေးတိုင်းမှာကျေးလက်လမ်းလုပ်ငန်းတွေနဲ့ပတ်သက်ပြီးတောက်ချိုးလမ်းမြေသားလမ်းစသဖြင့်လှုပ်ဆောင်ခဲ့ပါဒေါက်တာဇော်မြင့်မောင်83နှစ်ဟာသွေးကင်ဆာဖြစ်နေပေမဲ့ထောင်တွင်းစေကုကွင်ကောင်းကောင်းမရခဲ့လို့တည်ဆုံးခဲ့ရပြီးအာနာသိန်း၃နှစ်ကျော်မှထောင်နေတဲ့စေကုမှုမလုံလောက်တဲ့အတွက်တည်ခဲ့ရတဲ့နိုင်ငံရေးကျင်းသားပေါင်း63ယောက်ရှိခဲ့ပါတယ်ခင်ဗျာကျွန်တော်မောင်တူပါမွန်ပြည်နယ်ကြိုက်ထုံမြို့နယ်တိမ်စည်းမြို့မှာအော်တိုဘာလ12ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်ရဲ့အမှတ်330တပ်ရင်းကဗိုလ်တယောက်နဲ့သူ့ရဲ့အမျိုးသမီးဖြစ်သူတို့ဟာလမ်းမပြီး PDF gate ကိုဝင်လာတဲ့အတွက်ဖမ်းဆီးထိန်းသိမ်းထားတယ်လို့မြို့ခံတော်လှန်ရေးတပ်ဖွဲ့ရေးစီကနေသိရှိရပါတယ်။330အမြောက်တပ်ကဗိုလ်ဟင်းစီယာဦးနဲ့အမျိုးသမီးဖြစ်သူတို့ဟာ PDF စစ်စီရေး gate မှာကားရက်ပြီးအမြောက်တပ်ကိုသွားတဲ့လမ်းကိုမေးတဲ့အတွက်ရဲဘော်တွေကပိတ်ဆို့ဖမ်းဆီးပြီး KNU လက်ကိုအပ်လိုက်တယ်လို့တိမ်စည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တယောက်ကပြောပါရယ်စစ်ကောင်စီ330အမြောက်တပ်ကဗိုလ်ဟင်းစီယာဦးဟာတပ်ပြောင်းနာမျိုးမဟုတ်ဘဲမျက်စိလေလမ်းမကရောက်လာကြောင်းနဲ့တိမ်စည်းမျိုးကိုရောက်ရှိရမကြသေးတဲ့အတွက်နယ်မြေကျွမ်းကျင်မှုမရှိတာကြောင့်လို့ဆိုပါရယ်အဲ့ဒီစစ်ကောင်စီတပ်ဗိုလ်နဲ့အတူတနက်တလဲယူနီဖောင်းတစုံနဲ့အရာရှိစာရွက်စာရမ်းတွေကိုလည်းတိမ်စည်းရရှိခဲ့တယ်လို့တိမ်စည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့စီကနေသိရှိရပါရယ်ဗိုလ်ဟင်းစီယာဦးဖမ်းဆီးခံရပြီးတဲ့နောက်တိမ်စည်းမျိုးအမှတ်330အမြောက်တပ်ဖက်ကလက်နက်ကြီးနဲ့တိမ်စည်းမျိုးတွေကိုရန်တမ်းပစ်ခတ်ခဲ့တဲ့အတွက်အရသာ3ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်ရှင်။တနင်္သာရီမျိုးနယ်ဗန်လင်ကျေးရွာကခုံကြီးကျောင်းနဲ့စာတင်ကျောင်းကိုစစ်ကောင်စီတပ်ကအော်တိုဘားလ12ရက်နေ့နေ့လယ်12နာရီဝန်းကျင်မှာဒရုန်းနဲ့ပုံသီးချတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်။
စစ်ကောင်စီတပ်ကဒရုန်းနဲ့ပုံသီး၅လုံးချပြီးတိုက်ခိုက်ခဲ့တဲ့အတွက်အမျိုးသမီးတစ်ယောက်ထိခိုက်ထဏ်ရရှိခဲ့ပြီးစာတင်ကျောင်းနဲ့ဘုံကြီးကျောင်းရဲ့နေရန်အနေနဲ့ပြည်မောင်းမှန်နေလဲထိခိုက်ပျက်စီးသွားတယ်လို့သိရပါတယ်။စစ်ကောင်စီတပ်ဖက်ကကင်းထောက်ဒရုန်းအရင်လွတ်ပြီးတဲ့နောက်စာတင်ကျောင်းနဲ့ဘုံကြီးကျောင်းဝင်းနဲ့ကိုဒရုန်းနဲ့ပုံသီးချသွားတယ်လို့ဗန်လင်းရွာခဲ
ဒီ video မြင်တဲ့ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကြည့်ရှုခဲ့ရတာပါအားလုံးကျေးဇူးတင်ပါတယ်ရှင်ဒီမှာကတော့ဝန်ဒီပါ